ยังไงนี่ดาจิมาโรมูสมัครเปียยาตรงไงราจองตะโกมิวเดชีวายมิวเนี่ยอเมชาวยักษ์แกว่ายาวยันแลเนี่ยเป็นยาตรงแลนดอกลูเนอิงบอกูติเป็นปีจ่าเจนอเมงาเซนนี่ยักษ์แกว่าด้านในโจจิมยาพิบวาจองตียาวาเลยอะไรพิบวามุมยากูอกุลาเซชเชนี่มงลวยไว้เชิงกาซาบีอเมชาวยักษ์แกว่ายาวยันแลเนี่ยเป็นยาตรงแลนดอกลูเนอิงติเป็นปีจ่ายามาลูดเลสันที่ไข่มุมมิชิจองในมอปีจ่าเนี่ยติเป็นยาเนี่ยโจจ่าเนี่ยดอกด้านในมามิวเนี่ยมีแต่อุจิธานะมิ
ရှမျုနေရှိကလေစေရုံကိုရှော့တိုက်တုံးဖြင့်ပြစ်ခတ်ခဲ့သူ၅ဦးအားဖမ်းဆီးရမိတယ်လို့နာစကထုတ်ပြန်တဲ့သတင်းဖြစ်ပါတယ်။သတင်းပြေဆုံးကိုတင်ဆက်ပေးလိုက်ပါရစေ။ ရှန်ငယ်မြို့နယ်အမှတ်59ရပ်ကွက်မိုးကောင်းလန်းရှိမိုးကောင်းရတနာကလေးစေယုံအားဇွန်လ29ရက်ညကိုနာရီမိနစ်50ခန့်ကရှော့တိုက်ဒုံးဖြင့်ပစ်ခတ်ခဲ့သူ၅ဦးအားဩဂတ်စ်လ၄ရက်၊၆ရက်နဲ့၇ရက်နေ့တို့တွင်လက်နက်ခဲယမ်းများနဲ့အတူဖမ်းဆီးရမိခဲ့ကြောင်းနာစာကကထုတ်ပြန်ခဲ့ပါသည်။ပြည်မှုကျူးလွန်ခဲ့တဲ့ဂျယ်လီခေါ်အောင်သူလွင်29နှစ်မိုက်ခေါ်စောကြီးခေါ်စောမျိုးထွတ်29နှ
ပြည်သူတို့ကလည်းကြည်အိနှစ်ခုကလော့ဘစ်တို့တလက်ကြည်အိနှစ်ခုပွိုင်၃၈၀ကြီးခုနှစ်၅တောင်ကိုမမကြီး၅၀တောင်အတန်တိတ်ပြောင်းတစ်ခုလိုနဲ့အတူဖန်စီရမိခဲ့တယ်လို့သိရပါတယ်ပြည်မှုကြီးလုံးသူ၅ဦးဟာကလေးစေးယုံအား နောက်ဆုံးအနေနဲ့တင်ပြပေးမယ့်သတင်းကတော့အင်းစိန်ရွာမှာအနောက်ရပ်ကွက်ဖွဲ့နှုတ်စီဆက်ဝန်မှာမီးလောင်တဲ့သတင်းဖြစ်ပါတယ်။သတင်းပြေဆုံးကိုတင်ဆက်ပေးလိုက်ပါရရှင်။အင်းစိန်ရွာမှာအနောက်ရပ်ကွက်ဖွဲ့နှုတ်စီဆက်ဝန်မှာမီးလောင်တဲ့သတင်းဖြစ်ပါတယ်။အောက်ကလဆက်ရှိတဲ့ညာ9:30မိနစ်ကရန်ကုန်တိုင်းစံနမင်းကရန်ကုန်တိုင်းနေသားကြီးအင်းစိန်မြို့နယ်ရွာမှာအနောက်ရပ်ကွက်
လို့ရှာကြရန်ကုန်သတင်းများကိုတင်ဆက်ပေးခဲ့တာပဲဖြစ်ပါတယ်။ကြည့်ရှုအားပေးခဲ့ကြတဲ့ပရိသတ်များအားလုံးကျန်းမာရွှင်လန်းကြပါစေရှင်။